ပင်လယ်ထဲမှာရေကူးရင်ရေနက်နက်မြည်မြည်ရင်ငံစိမ့်စိမ့်အရသာကိုခံစားဖို့မှာပါဒါပေမဲ့မြစ်ရေချောင်းရေတွေကမငံပဲပင်လယ်ရေကြမှာဘာလို့ဒီလောက်ငံနေရတာလဲတကယ်တော့ပင်လယ်တွေကစားတွေဟာကုန်းပေါ်ကကြောက်တုံးနေစီကနေလာတာပါမိုးရွာတဲ့အခါမိုးရေထဲမှာပါတဲ့ကာဗွန်ဒိုင်အောက်ဆိုက်ကြောင့်မိုးရေကအက်ဆစ်ဓာတ်အနည်းငယ်ပါဝင်လာပါတယ်အဲ့ဒီမိုးရေကကြောက်တုံးတွေကိုတိုက်စားတဲ့အခါကြောက်တုံးထဲမှာရှိတဲ့တတ္တုဓာတ်တွေနဲ့စားဓာတ်တွေဟာရေထဲကိုပျော့ဝင်သွားပါတယ်အဲ့ဒီပျော့ဝင်နေတဲ့စားဓာတ်တွေဟာမြစ်တီချောင်းတွေကတစ်ဆင့်ပင်လယ်တွေကိုစီးဝင်သွားကြပါတယ်မြစ်ရေထဲမှာလည်းစားဓာတ်တွေပါပေမဲ့ပမာဏအရန်နည်းလို့ကျွန်တော်တို့မသိတာလားဒါပေမဲ့ပင်လယ်ထဲရောက်တဲ့အခါမှာတော့အခြေအနေကပြောင်းလဲသွားပါတယ်ပင်လယ်ထဲကရေတွေဟာနေရောင်ကြောင့်အမြဲတမ်းအငွေ့တင်နေတာရေကတော့အငွေ့တင်သွားပြီနဲ့သူနဲ့အတူပါလာတဲ့စားဓာတ်တွေကတော့ပင်လယ်ထဲမှာလည်းကျန်ရစ်ခဲ့ပါတယ်ဒီလိုနဲ့နှစ်တန်းပေါင်းများစွာကြာလာတဲ့အခါမှာတော့ပင်လယ်ထဲမှာစားဓာတ်တွေစုပုံလာပြီးအခုလိုညံလာရတာပဲဖြစ်ပါတယ်ဘဟုတုတအနေနဲ့ပြောရရင်ကမ္ဘာပင်လယ်ပြင်ထဲမှာရှိတဲ့စားအားလုံးကကုန်းပေါ်ကိုထုတ်လိုက်နေဆိုရင်ကမ္ဘာကြီးတစ်ခုလုံးကိုအထက်40ဆတိုက်အမြင့်လောက်အထိစားတွေနဲ့ဖုံးလွှမ်းသွားနိုင်ပါတယ်အဆုံးထိကြည့်ပေးခဲ့တဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်